ငါစားတယ်မိထဲမှာမတဲမှာစူးစမ်းပြီးငါပြစ်ထားတဲ့ငါတွေရောင်းပြီးမှဆောက်လုပ်ထားတဲ့အိမ်ဖြစ်ပါလေမလိခမိတ်ထဲမှာဟုတ်ပါတယ်မလိခမိတ်မှာပေ150မှာလဲပိတ်ပါတယ်ဒါကအန်ဒီရတော့တအားရှိပါတယ်ဒါမဲ့ဖျားလားညုံပဲ့လို့ကြမ်းမာနဲ့ဒီအချင်းအထိနေခွဲရတဲ့အတွက်ဖျားကျေးဇူးကိုလည်းကျေးဇူးတင်ပါတယ်ရေထဲမှာတစ်ခါဝေပြီးဆွေတော့ငါးရှိတော့မိနစ်30လို့ငါးမရှိတော့3နာရီအထိတော့ဖြစ်တော့ပါလေရှိုရာကတော့ဆက်နဲ့ကွန်ပျူတာတပ်ပြီးမှလေရှိုပိုင်နဲ့ရှိုပြီးမှဝေတော့တာဖြစ်ပါတယ်အခုကငါပိတ်သွားပြီအောက်စိတ်တော့မှာအနေနဲ့ရှိအောင်ကောက်ပေးတဲ့จิตတူဖြူကအဲ့လိုတော့နဲ့ဟုတ်ဒီကောဆေဗစ်တာကျော်မှာဆေဗစ်တာကျော်Pizza da 6 ore. Oh.6နိုင်နဲ့40မိနစ်မှာဝင်သွားတယ်ကိုကအခု9နိုင်နဲ့28မိနစ်မှာထွက်လာတယ်တော်တော်လေးကြာသွားတယ်။အိုးဖျားရှင်ရဲ့ကျေးဇူးတော်ပဲဒါဘာငါဖြစ်ဘာလဲငဆွေလို့ခေါ်တယ်ငဆွေကြောက်ငလူးငါဖြီနော်တမတကယ်
ကိုအရသာရှိတယ်ဒီငါဒါကျေတော်လေးပဲတခါဆိုင်ပူတော်ထက်ကလာချင်လာနေမယ်နော်ဒါ ငနီ မနီဒါဘယ်နှပိတ်တော်လောက်ရှိမလဲ ဘေးပိတ်တာဆက်ရှိတယ် လေးပိတ်တော်ရှိ